အားလုံးပဲမင်္ဂလာပါကျွန်တော်သာဝမြေသားပါကနန်းကြီးကကျွန်တော်လည်းတစ်ခွက်နှစ်ခွက်ပဲကနန်းကိုထုတ်တယ်လို့ဆိုတော့မပေါက်ဘူးပေါ့ဗျာနော်ကျွန်တော်ပြီးခဲ့ကနန်းနဲ့10ခွက်စိုက်ထုတ်မှဆိုရင်ပေါက်တယ်ကျွန်တော်ပြီးခဲ့တဲ့အချိန်မှာကျွန်တော်တင်ထားတဲ့ကနန်းက10ခွက်စိုက်ဆိုရင်ဒီပြီးခဲ့တဲ့1 4 5လည်းပါတာပေါ့နော်ဒါပေမဲ့ကျွန်တော်10ခွက်စိုက်မထုတ်ဘူးဒါပေမဲ့ကျွန်တော်တစ်ခွက်ထဲပဲထုတ်လိုက်တယ်ပေါ့နော်ပြီးခဲ့ဘက်ကကျွန်တော်ဖိုင်ကိုကြီးတယ်လို့ဆိုရင်သိပါတယ်ကျွန်တော်အဲ့ site ကိုပဲကျွန်တော်ပြန်ပြမယ်နော်ခုတစ်ခါတော့ကျွန်တော်10ခွက်စိုက်ထုတ်ပေးလိုက်မယ်အဲ့ site ကိုပဲပြီးခဲ့ဘက်ကထွက်တဲ့ site ကိုပဲဒီတစ်ပတ်မှာလည်း10ထုတ်ပေးလိုက်မယ်ဒါပေမဲ့ကျွန်တော်ပြီးခဲ့ဘက်ကတော့10ခွက်လုံးမပြဘူးတစ်ခွက်နှစ်ခွက်ပဲကျွန်တော်တစ်ခွက်ပါပဲတစ်ခွက်ထဲပဲကျွန်တော်ထုတ်ပြလိုက်တယ်ပေါ့နော်အခုတော့10ခွက်လုံးထုတ်ပြမယ်နော်10ခွက်လုံးကိုကြနေတဲ့ခွက်ထိုးပေါ့ဗျာနော်အဲ့ထက်မှကျွန်တော်နှစ်ခွက်သုံးခွက်ကျွန်တော်ကောင်းတဲ့ဟာလေးရွေးပေးမယ်နော်ကျွန်တော်ချက်ဆုံးဟာလေးရွေးပေးမယ်ဒီဘက်တော့စောစီစီအော်ဗျာကျွန်တော်လည်းအော်မှာရှေ့ကနောက် original လူတွေအတွက်ဆိုရင်တော့ကျွန်တော် view file ကိုအပတ်တန်းကြည့်ပြီပေါ့နော်တစ်လျှောက်ကြည့်ပြီဘာလို့ကျွန်တော်လည်း all မှာပဲကျွန်တော်လည်းသူများတွေလို့ဟိုကနန်းလေပလက်ထိုးဒီကနန်းနဲ့ပလက်ထိုးကျွန်တော်အဲ့လိုမျိုးမပြောကျွန်တော် site တွေကပြောရင်ပလက်ထွက်မဲ့ site တွေမဟုတ်ဘူးပေါ့နော်သူကနေရာနဲ့အတိအကျလာဆိုတော့လေအဲ့လိုမျိုးကြောင့်ဆိုတော့ကျွန်တော်ဒီတစ်ပတ်မှာကျွန်တော်တင်မိမယ်ကနန်းကပြီးခဲ့တဲ့ site ပဲเนาะဒီဘက်တော့10ခွက် site ထုတ်ပေးလိုက်မယ်เนาะပြီးခဲ့ဘက်ကတော့ကျွန်တော်တစ်ခွက်ပဲထုတ်ပေးလိုက်တာပေါ့ဗျာအားကျွန်တော်ပေါက်ကြတာပါကျွန်တော်တခြားလူတွေလို့အများကြီးလေကျွန်တော်အဲ့လိုမျိုးကနန်းကွက်တွေမထုတ်ပေးဘူးပေါ့เนาะဆိုတော့ကျွန်တော်ကအဲ့တော့ကျွန်တော်ဒီမှာ9ထိပ်စီ9ထိပ်စီမလို့ကျွန်တော်တို့ကတခြားကြည့်ပြီเนาะကျွန်တော်လက်ကွင်ဆိုအနေနဲ့ရှုပ်တယ်9ထိပ်စီမလို့ကျွန်တော်ကဒီ3ခါနဲ့10ခါနဲ့ပြီးဒီဘက်က4ခါနဲ့လမ်းပေါင်းရင်9လို့ပြန်ဖြီးဒီအပေါ်9ထိပ်စီမလို့9လို့ပြန်ဖြီးပေါ့နော်9လို့ပြန်ဖြီး9လို့ပြန်ဖြီး9မလို့9လို့ပြန်ဖြီးဒီမှာ9ထိပ်စီမလို့ဒီ9ခါနဲ့ခွင်ခါရယ်ပြီးဒီဘက်ကခွင်ခါနဲ့ပေါင်းရင်9ခွင်ပေါ့နော်ခါ3လုံးပေါင်းရင်9လို့ပြန်ဖြီးအဲ့တော့ဒီမှာ10ထိပ်စီမလို့ကျွန်တော်တို့ကဒီ10ခါရယ်1ခါရယ်ဒီရဲ့9ခါနဲ့လှမ်းပေါင်းလိုက်တော့10လို့ပြန်ဖြီးခါ3လုံးပေါင်းပေါ့နော်နောက်ထပ်ဒီ6ထိပ်စီမလို့ကျွန်တော်တို့ဒီ6ထိပ်စီမလို့ကျွန်တော်တို့ဒီခွင်ခါရယ်3ညခါရယ်ဒီ9ခါရယ်ဆိုလမ်းပေါင်း6လို့ပြန်ဖြီးကျွန်တော်အခုတစ်ခါဒီပြီးခဲ့ဘက်ကပေါ့နော်ဒါပဲကျွန်တော်ပြပေးတာနော်ပြီးခဲ့ဘက်က site ဒီ site ပဲ9ထိပ်စီမလို့ကျွန်တော်တို့9လို့ပြန်ဖြေရမယ်ဆိုတော့
4ခါလေးနဲ့လမ်းပေါင်းတော့9လို့ဖြစ်ခါ3လုံးလမ်းပေါင်းတော့9လို့ဖြစ်ကျွန်တော်ပြီးခဲ့ဘက်က246ဆိုပြီးတော့ကျွန်တော် organize ထုတ်လိုက်တာပေါ့နော်ဒီ4ခါနဲ့ပဲနော်246ဆို organize ထုတ်လိုက်တယ်ဒါပေမဲ့ကျွန်တော်10ခွဲတိုင်ထုတ်မယ်ဆိုရင်တော့145လည်းပါတာပေါ့ဗျာဒါပေမဲ့ကျွန်တော်ကတည်ရတိုင်းပဲတစ်ခွက်နှစ်ခွက်သုံးခွက်ထပ်ပုံမပေးချင်ဘူးเนาะ organize ပဲကျွန်တော် over ပဲကြိုက်တယ်ဆိုတော့ဟုတ်ပြီကျွန်တော်ဒီဘက်မှာကိုခါ9ထိပ်စီဆိုကျွန်တော်ဒီဘက်မှာ6ထိပ်စီဆိုတော့ကျွန်တော်ဒီခါ3လုံးမောင်းကြီး3ရရ5ရ6ပြည့်ဖို့အတွက်တစ်ခါထည့်ရမယ်6ပြည့်ဖို့အတွက်ကျွန်တော်တို့တစ်ခါတော့ main ပေါ့နော်တစ်ခါ mainတစ်ခါ main ဒီ site ကအရန်ကောင်းနေဗျာကျွန်တော်ပြီးခဲ့ပါကျွန်တော်ကိုစက်ကွက်လုံးမထုတ်ပြလိုက်ဘူးเนาะကျွန်တော်နောင်လိုက်ရပါတယ်ဆိုတော့ကျွန်တော်အဲ့တော့ကျွန်တော်ထိပ်စီးဝင်အပိတ်ဝင်ရမှာကပေါ့နော်ဒီခါသုံးလုံးပေါင်းနဲ့ခါရသွားတယ်နော်ခါရသွားတော့ကျွန်တော်တို့ဒီခါနဲ့ပဲဒီ3ခါရဲ့10ခါရဲ့သူအပိတ်နဲ့သွားပေါင်းတာအပိတ်နဲ့သွားပေါင်းတော့ကျွန်တော်တို့ကခွင်3လုံးပေါင်းညခွင်ပါဝါ2ဖြစ်ရမယ်ခွင်ပါဝါက2ဖြစ်ရမယ်ဆိုတော့ကျွန်တော်တို့ကဒီခါနဲ့6ခါနဲ့6ထိန်နဲ့ပေါင်းရင်သွားပြီး2လို့ပြန်ဖြီးကျွန်တော်အဲ့လိုယူတာပြီးခဲ့ဘက်ကကျွန်တော်ဒီ site ကိုပဲပြထားတာเนาะဆိုတော့ဒါလည်းကျွန်တော်ပြတာဒီနှစ်ခုနဲ့ကျွန်တော်ပြတာပေါ့နော်ဆိုတော့ဟုတ်ပြီကျွန်တော်ဒီဒုတိယအကျင့်မှာလဲဒီ9ခါနဲ့ခွင်ခါနဲ့ကိုဒီအပိတ်ရှင်းနဲ့ပွားပေါင်းတော့3ညပါဝါ9ဖြစ်ရမယ်3ညပါဝါ9ဖြစ်ရမယ်ဆိုတော့ကျွန်တော်တို့ဒီခါနဲ့ထိတ်နဲ့ပေါင်းရင်9လို့ပြန်ဝင်ခါနဲ့ထိတ်နဲ့ပေါင်းရင်9လို့ပြန်ဝင်ခါနဲ့ထိတ်နဲ့ပေါင်းရင်9လို့ပြန်ဝင်တတိယကဒီရှစ်ခါနဲ့ဒီခါနဲ့ပေါင်းရင်ကကိုဒီအပိတ်နဲ့လှမ်းပေါင်း6ပိတ်နဲ့လှမ်းပေါင်းလိုက်တော့9 6ပိတ်နဲ့လှမ်းပေါင်းလိုက်တော့9ပါဝါ3ညဖြစ်ရမယ်ဆိုတော့ကျွန်တော်တို့ဒီခါနဲ့ထိတ်နဲ့ပေါင်းရင်3ညလူပြန်ရိုက်ပေါ့နော်ခဏအရန်လှတယ်ဗျာကျွန်တော်ပြီးခဲ့ပါပေါ့မှာကျွန်တော်10ဝက်စံမထုတ်ပြလိုက်တာပေါ့နော်ကျွန်တော်မားတာပါဆိုတော့ဒီခွင်ခါနဲ့3ညခါနဲ့ပေါင်း9ဒီ8ပိတ်နဲ့ပေါင်းရင်တော့9လို့ဖြစ်9ပါဝါ3ညဖြစ်ရမှာဆိုတော့ဒီအလဲနှစ်လေတိုင်းနဲ့8တိတိနဲ့ပေါင်းရင်3ညလို့ပါဝါပြန်ဖြည့်ပေါ့နော်3ညလို့ပါဝါပြန်ဖြည့်ဆိုဒီတစ်ခါနဲ့4ခါနဲ့ပေါင်းရင်တစ်ခါနဲ့4ခါနဲ့ပေါင်းရင်9ကို3ည9နောက်ပိတ်နဲ့ပေါင်းရင်9နောက်ပိတ်နဲ့ပြန်ပေါင်းလိုက်တော့3ညပါဝါ9လို့ပြန်ဖြည့်ရမှာဆိုတော့3ညပါဝါ9လို့ပြန်ဖြည့်ရမှာဆိုတော့ကျွန်တော်တို့ဒီခါနဲ့ထိစီနဲ့ပေါင်းရင်9လို့ပြန်ဖြည့်ပြန်ရော့ဘာလို့အဲ့တော့ဒီပင်မှာကျွန်တော်တို့က
ဒီ3ရခါရ5ခါရဒီအပိတ်ရပေါင်းခြင်းပါဝါကဒီအပိတ်ရပေါင်းခြင်းပါဝါဒီခါနဲ့ထိနဲ့ပေါင်းခြင်းပါဝါပြန်ဖြေရမှာဆိုတော့ကျွန်တော်ဒီခါနဲ့10 watt side ပေါ့နော်ဒီခါနဲ့10 watt side ဒီခါနဲ့10 watt side ပေါ့နော်ဒီခါနဲ့10 watt side အဲ့ဒါကိုကျွန်တော်ကဏ္ဍဆွဲပေးထားရပေါ့နော်ဒါပေမဲ့ပြီးရဲ့ဘက်ကကျွန်တော်က2ထိပ်စီးဝင်ရင်1ထိပ်စီးဝင်ရင်9နောက်ပေးဝင်ရမှာ2ထိပ်စီးဝင်ရင်6နောက်ပေးဝင်ရမှာဆိုတော့ကျွန်တော်က2ထိပ်စီးနဲ့6နောက်ပေးနဲ့စကားတာပေါ့နော်ပြီးရဲ့ဘက်က profile ပြန်ကြည့်ရင်သိပါတယ်နော်2ထိပ်စီးနဲ့6နောက်ပေးနဲ့စကားလိုက်တော့ကျွန်တော်က246ဆိုပြီးထုတ်ပြလိုက်တာပေါ့နော်ထွက်တော့1 4ကဖြတ်သွားတယ်ဟုတ်ပြီကျွန်တော်ဒီ10 watt site ကိုကျွန်တော်ထုတ်ပြလိုက်တယ်ပေါ့နော်10 watt site ကိုထုတ်ပြလိုက်တယ်10 watt site ထဲမှာကျွန်တော်2ခွက်3ခွက်ကိုရွေးပေးမယ်နော်မိတ်ဆွေများ10ခွက်လုံးအဆင်ပြေရဆိုလဲထိုးပါဗျာနော်ဆိုတော့အားကကျွန်တော်ဒီဒါမှမမြင်ဘူးပေါ့ဗျာနော်ပြီးခဲ့ဘက်ကတော့ကျွန်တော်လည်းဒီခွာပေါင်းကဒီလီမွန်လေးနဲ့ချစ်ထားတာပေါ့နော်ခွာပေါင်းရှစ်3ရရဲ့ဒီ6ထိပ်ရဲ့ပေါင်းခြင်းဒီလေးလုံးပေါင်းခြင်း6မလို့ကျွန်တော်တို့က6ထိပ်စီဝင်ဒီခွာပေါင်းလေးရဲ့6ထိပ်ရဲ့sorry ခွာပေါင်းလေးရဲ့6ခါရဲ့9ထိပ်စီရဲ့ပေါင်းခြင်းခွာပေါင်းလေးရဲ့6ခါရဲ့9ထိပ်စီရဲ့ပေါင်းခြင်း9မလို့9ထိပ်စီလို့ဝင်ဒီခွာပေါင်း10ရဲ့6ခါရဲ့3ထိပ်စီရဲ့လေးလုံးပေါင်းခြင်း6မလို့6ထိပ်စီလို့ဝင်ခွာပေါင်း10ရဲ့6ခါရဲ့2ထိပ်စီရဲ့ပေါင်းခြင်း8မလို့8ထိပ်စီလို့ဝင်ခွာပေါင်း9ရဲ့4ခါရဲ့8ထိပ်စီရဲ့ပေါင်းခြင်း1မလို့1ထိပ်စီလို့ဝင်ပြီးပေါ့နော်ချပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်ဒီခွာပေါင်းရဲ့ခွာပေါင်းခွင်ရဲ့2ခါရဲ့8ထိပ်စီရဲ့ပေါင်းခြင်းခွင်ဖြစ်လေးလုံးမောက်ခွင်ဖြစ်တော့ကျွန်တော်တို့ဒီချိန်မှာခွင်ထိပ်စီးနဲ့များထွက်မလားပေါ့နော်ခွင်ထိပ်စီးနဲ့ပေးခွင်ထိပ်စီးနဲ့ကျွန်တော်တို့ပို့ပြီးတော့ထိုးရမယ်ခွင်ထိပ်စီးနဲ့ဆိုရင်ကျွန်တော်တို့ကခွင်တစ်3ပေါ့နော်ဒီ3ပေရင်ခွင်ထိပ်ဝေးရမှာခွင်ထိပ်ရင်3ပေဝေးရမှာပေါ့နော်ခွင်တစ်3ပြီးရင်2နောက်ပိတ်ဆိုရင်2ပိတ်ရင်6ထိပ်စီးဝေးရမယ်6တစ်2ဘယ်လိုကျွန်တော်ခဏလေးရေးပေးမယ်နော်အဲ့တော့ကျွန်တော်ဒီ10ခွက်ပေါ့နော်ဒီ10ခွက်316 1ခွင်218 319 435 612ခွင်13နော်လည်းပြတ်သွားလို့ sorryခွင်13 814 915အဲ့ထဲကနေမှကျွန်တော်အကျိတ်ဆုံးကိုကျွန်တော်ပြပေးမယ်နော်အကျိတ်ဆုံးကကျွန်တော်ခွင်13ရဲ့612ရဲ့ဒီ919ရဲ့919ရဲ့အကျိတ်ဆုံးပေါ့နော်3ခွက်တော့အကျိတ်ဆုံးဒါ10ခွက်ဆက်ကျွန်တော်ပြပေးလိုက်ပါတယ်အလုံးမကငုံကြပါသေးနော်ဗီဒီယိုဖိုင်အရင်ရှည်သွားမှာဆိုလို့နော်ဗီဒီယိုဖိုင်ရမ်းရှည်အ
ဖုံးမိကုန်တယ်ပေါ့နော်ဆိုတော့အားလုံးပဲကံကောင်းကြပါစေ